မဲ့မင်္ဂလာပါပြပြတဲ့ရှင်တပုတ်ဖြစ်တယ်ပြပြကိုရာရေးဆက်ထားတဲ့တုံ့ပြန်မှုမလို့လားဆိုတဲ့တခြင်းလေးနဲ့ချော်ပြပြရစီရှင်谢谢你爱的马来西亚